Hello. ရသည်ပြက်ကလေးအဟောင်းနဲ့ရဲဆွဲလေးတို့အခန်းပြတင်းဝါကဝင်လာတယ်လေးပြေးလေးတို့မင်းမရှိမှပြုစုထားတယ်မှတန်းလေးတို့မင်းမကြိုက်တာမလို့ဂတိနဲ့အရင်ကဇက်လန်းလေးမျိုးတနေ့နဲ့ချိန်ချိန်ထားခဲ့ပါအမိရဲ့လိုအပ်တဲ့အချိန်တိုင်းခေါ်လိုက်ပါအမြဲတမ်းကိုရှိမှန်ပန်းမဆိုင်တာလာဖို့ပဲအစိုးများစွာရှိတယ်တပွင့်သောပန်းကမင်းအတွက်ပဲရည်စူးထားတာရှိရဲ့ အချစ်ချီလာဆိုရင်ကွန်းရဆိုင်မှာတွေ့လောက်လွမ်းတဲ့ကြောင်နဲ့ပြောပြခြင်းနဲ့ကော်ဖီခါကတစ်ခွက်လောက်ပြီးရဆိုင်မှာအဲ့လိုမှရင်ဆိုင်ရှင်မျက်နှာမဲလောက်သူ့ကိုကွာလို့ပြောမိတာနဲ့မင်းမှုနေပြီအဲ့ဒါလောက်တယောက်တည်းထားခဲ့ရက်သူထင်ချမ်းမှာဆိုလို့တစ်ဖက်သက်ချစ်ခဲ့ရတဲ့ဒီတန်ရမျိုးကိုရဲတဲ့ရတဲ့ခြေထားပါမယ်မင်းပြန်လာမှုကိုဒီတစ်ခေါက်ပြန်သွားရင်ဂျူးဆက်တီမ
Nature banging chill, a gong and bogo mochi. Snow blue, a band lead to charm up your need on me. Melachim and tea and net circle tie and mommy. Gnatin is so ma, do go run up your me. Jammer chit dog, pay man like that, ya. Do go the deal of chinny and run like that. Ah, now my 2 year double leg would put the nan shake on my aim at them. I lay in cozy be your land like a llama. A jam at chitte, mango mian mian no no. Na kind of so well, Lara. May pong sang a jojo. My pin nine, my TV met. May a tongue a so mo piama suit down is it. May piano hugo. The of the target yet to ten jam a solo. The father chicke yare. D dan yam yogo. Share a yaru cheat up on my man piano mogo. D the cup of pin, thwank you. I team a fire, make a diva. Mo so my solo. Yo, a chishi la so yin, gonya zain ma dwe lao. Biwa bi, along jesu temare lo.